မင်္ဂလာပါကိုရန်ကာချာ T-shirt revolution ရဲ့ video season ကနေပဲကြိုဆိုပါရစေကျွန်တော်ကတော့တူရာထုံးပါကိုရန်ကာချာရဲ့ founder တယောက်ဖြစ်ပါတယ်ဒီ video လေးထဲမှာဇူလိုင်လ 10 ရက်နေ့မှာကြာရောက်မယ် 52 ကြိမ်မြောက်အာဇာနည်နေ့ကိုဂုဏ်ပြုတဲ့အနေနဲ့ကျွန်တော်တို့ T-shirt လေးတစ်ထည်ဖန်ပြီးမှာဖြစ်ပါတယ်ဒီ T-shirt လေးဖန်ပြီးရမှာပါဝင်ကူညီမဲ့သူကတော့အောင်ချမ်းမင်းဖြစ်ပါတယ် ဒီနေ့ဖန်ပြီးမဲ့ပုံစံလေးကတော့ဒီဇိုင်းကာလာပေါ်မှာမူတည်ပြီးတော့ဆေးရောင်တစ်ယောက်ချင်းကိုးစားပေါင်းတစ်ပေါင်ချင်းနဲ့အင်ဂျင်တစ်ထည်ပေါ်မှာဆေးတစ်ချက်ချင်းရိုက်ရတဲ့စစ်စကရင်ပရင့်နင်းလို့ခေါ်တဲ့တီရှပ်ရိုက်နေလေးနဲ့ဖန်ပြီးမှာဖြစ်ပါတယ်ကျွန်တော်အခုဖန်ပြီးမဲ့ဒီဇိုင်းကတော့ကာလာလေးအောင်ဖြစ်တဲ့အတွက်ကျွန်တော်မှာဘောင်လေးအောင်ရှိပါတယ်ပြီးတော့အ
in the air or display and not the RC drop out. Now screen to our own, the DM yaw, CRO, a few yama. Now so got on in the air. Now we found one, and then young team at the bar. Okay. ถ้าสมมุติเราบอลนี้ก็ลงซีกาลาโอเคดีกว่าพี่ถ้าสมมุติเราบอลจะซาบิโอครีมยองซาใหญ่ใส่ใหญ่เลยเนาะที่ก่อนเราสกรีนจีบไปเลยที่เราสกรีนมาเราดีเอามาปูจากบอลนี้ชีบไปเลยไอ้อันนี้พี่เราซีอะเอ็นยี่บอลจ้ามาพี่ไปดีที่มาประชาเย็นเย็นจีบไปเลยพี่เราคนนั้นเซคนนั้นสังอาจีกรีเราเราซาบิโอสวยมากซีอะปูจ้าเต็มเราจ้ามาพี่ไป ตายอ่ะจะเช็ดได้เนี่ยยาวบ่บีปัจจุบันเราต้องครีมกาลาบีบ่บีไอ้ครีมกาลาบอกมาเราจะกาลาเต็มหมดเลยดีครีมกาลาเช่าแค่มาที่ไปดีอ่ะเช่าหมดเลยจะต้องให้แกต้องมาไหม Krim kala o, chao le kan biwa yi zhe, chao nao de kala ku ta ye ba me. ก็จะเราส่งอย่างที่เด็กในอย่างใหญ่มาใช่ไหมจะพี่น้องจะลองดีไซน์ดีๆเอาไว้ที่อาร์โรจะดีให้ยี่บอกมาสิ่งอย่างนี้อย่างในใหญ่เด็กดีไซน์ที่กูพิวาบาบี
ဒီဗီဒီယိုလေးကိုကြည့်ပြီးသွားဆိုလို့ရှိရင်ဗီဒီယိုလေးရဲ့အပေါ်မှာအာသာနင်းနင်းနဲ့ပတ်သက်တဲ့ဘေးလေးတွေမိခွန်းလေးတွေကျွန်တော်မေးတာပါတယ်ဒီမိခွန်းလေးတွေကိုဖြေနိုင်တဲ့အဖြေမှန်တဲ့ပထမဦးဆုံးသူ9ယောက်ကိုကျွန်တော်တို့ဒီအာသာနင်းနင်းအမှတ်ရအင်ကြီးလေးကိုပေးပါမှာဖြစ်ပါတယ်